Hello, hello, my name is Shane. For some reason, I'm here. Sign me a miado, a pitcher, take the name the Aku milo piare chiu bonsanga, sang bon sanghe yadane, te yagai no maho yenoma, she say yagai no noga, sanghe yadane to warishi. Chatali rido doli, tinya tavi solution, no, get a tau yada mong name, bono, nevu drago, began long to lone u, lave your tail like bame, began long at titi lipi pulu, no, ke sa teme, into mo teme. Heo kao mo nenge te ba me. Tachaha nenge te ba me. Ko mo nenge te ba me. Di niya ma piyao ko mo ko tong biu lo shen le ya ba re. Ko mo ka ta o to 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 li ne izi ma ba. Kiu zin li nenge te ba me. Ke biu lo shen no a gong lo o tamma ni yao lo. Sho vi ro ne vi lai ba me. Ne re ka ma li. A che yu kana li ta cha cha li. Po pi vi yo nana tu li ma li. So re pong sa miu ne. Di lo. Let these only two to be your navy bar. Mia leg a plastic lay pin here, near a taste him a few canny bono. A little sea, a talon of bovi of mamma totally pili bono. Rao, Lisa Gaminella, Nege Avare, Tiucha de Tima, Dilu, teacher down near a bovi or acona bono. Gay, what does are a little go, work Lisa lady and Nenge, Pilgiva me? Work Lisa, ma, what upare bono, I. Oh, Nene, how me a yen talk party, a what oo done, Nene, how you mackenzan, I wono, Adamolo, Shalaka, ye, sigh, and it, the teacher, see, be raw, but a ma oozo, the ye, a jimpio bame. But a ma oozo, the ye, pio, pilo, dilu, a ni ye, de to lavi, solo shin ye, a ye, de go, the catabiro, tome, tombi, you know, the teacher, and now the tabiro, see, de, see, be doing, de madano, so ye, ti bono, around. ဟုတ်တယ်ထားလိုက်ပါတယ်ကျေးဥစီကျဆာမှာဖြစ်ထွက်တဲ့ကြောင့်မလို့စီချက်ချက်ပါမယ်စီချက်ကိုတော့ချက်တုံအဖြူကိုအခုမနွားဘဲနဲ့မညက်တညက်လေးထောင်းနေတဲဦးရဲ့စီထဲရဲစီကိုပူပေးရဲစီပူလာလို့ရှင်ရဲထောင်းထားရဲချက်တုံဖြူတွေကိုထည့်ပြီးတော့ကြော်ပါတယ်ဒီနေရာမှာချက်စီပဲဝက်စီပဲဒီကိုလည်းအစီထုတ်ပြီးတော့အသုံးပြုလို့ရပါတယ်နော် โอเคဒီမှာချက်တုံကိုကြော်ရဲအခါမှာဒီစီချက်ကအတက်ပါပဲချက်တုံကိုဒီလိုရွှေအိုရောင်တန်းပြီးတော့ဒီလိုမဲပြီးတော့လေတူးချစ်သွားတဲ့အထည်ကိုကြော်ပေးရမှာပဲကြော်ပြီးပြီးသွားလို့ရှိရင်တော့ကဲဒီချက်တုံအတူတွေကိုဆဲထုတ်ထားလိုက်ရင်ဒါစီချက်ဒါဆိုရင်တော့စီချက်ကောင်းကောင်းလေးတစ်ခွက်ကိုရပါပြီเนาะအနဲ့အရာဒါနဲ့ပြည့်စုံတယ်ပေါ့เนาะစိုင်းလေးမှာလည်းဒီပုံစံတိုင်းပဲလုပ်တာကိုတွေ့ရပါတယ် ကလီးစားလေးတွေနူသွားပြီဆိုလို့ရှိရင်เนาะကလီးစားလေးတွေကိုလီးဝေးထားပါမယ်ကျေးဥကိုပေါ့เนาะမိရချက်တဲ့နေရာမှာအရသာမို့ကိုတော့စားရဲတကြားရဲကိုပဲအသုံးပြုအဓိကအသုံးပြုပါတယ်စက်တာမှုတွေပါတွေကိုတော့မထည့်ပါဘူးเนาะဘာဖြစ်လို့လဲဆိုတော့စိုင်းရဲ့အရသာတိုင်းတွေကိုစားခြင်းတဲ့အတွက်ကြောင့်ပါ ဆက်မီချန်နယ်ဟင်းချန်နယ်လေးတွေကလွယ်ကူရွှင်ပြီးတော့ဘာဂျက်ဆစ်ဖြစ်တဲ့ဟင်းလေးတွေများတဲ့အတွက်ကြောင့်မို့လို့ channel လေးကို subscribe လေးနဲ့ video လေးတွေကိုကြိုင်းနေတတ်တယ်ဆိုလို့ရှိရင် like လေးပေးခဲ့ပါအောင်ရှင်
ဥရိကလီစာတွေကိုမပြုတ်ဘဲနဲ့ကြေးဥပြုတ်ကန်နေကြမှာအစိမ့်ထက်ပြုတ်မယ်ဆိုလို့ရှိရင်တော့ဒါညှိနိုင်နိုင်မှလိမ့်မယ်နော်ဒါကြောင့်မလို့မိကဥရိကလီစာတွေကိုအရင်ပြုတ်ပါတယ်ပြုတ်ပြီးတော့မှလှိထားပြီးတော့မှနောက်ထပ်ပြုတ်ပါမယ်ကြေးဥစီချက်စပြီးတော့လှုပ်ဖို့အတွက်ကိုအရေတပွဲစာစီတပွဲစာစီထည့်ပါမယ်ကဲပြီးရင်တော့စက်သားလေးတွေကိုကိုလိုချင်တဲ့ပုံစံကိုကြိုက်နဲ့တတ်တဲ့ပုံစံလေးတွေလုံပြီးတော့ထည့်ပါမိရတော့မိအစဉ်ပြေတယ်လို့ပဲလုံပြီးတော့ထည့်ပါတယ်ပြုတ်တဲ့အခါမှာတပွဲစာတပွဲစာစီပဲပြုတ်ပါအကုန်လုံးကိုရောပြီးတော့လူပနေရောက်စာဆိုလို့ရှိရင်ပနေရောက်စာအဲ့လိုမျိုးမပြုတ်ပါနဲ့ကဲပြီးရင်တော့ပဲပြားလေးတွေပါတခါလေးထည့်ပြုတ်မယ်အသားလုံးလေးတွေနူအောင်ရင်ပြုတ်မယ်အဓိကကမီးပြင်းရမယ်ပြီးရင်ကြာစံထည့်ပါမယ်ကဲကြာစံထည့်ပြီးလို့2မိနစ်3မိနစ်လောက်ဆိုလို့ရှိရင်ဒါစေထားလိုက်လို့ရပါပြီเนาะကြာစံนี่အရန်ပြဲတော့လို့ရှင်လဲစားလို့လုံးဝမကောင်းပါဘူးမမတောင်းတောင်းလေးနဲ့ဆိုရင်တော့ပို့ပြီးတော့စားလို့ကောင်းပါတယ်ကဲရေးမပါအောင်လို့ကြာစံကိုစစ်ထားမယ်ကြာစံစစ်ထားတဲ့အချိန်မှာစီချက်လုပ်ဖို့အတွက်ကို sauce လုပ်ပါမယ်တက်တာမုံနေငယ်ဟင်းခတ်မုံနေငယ်စားနေငယ်ပဲငံပြိုင်အချီအနောက်တသားမုတ်ကမကြိုက်ရင်မထည့်လို့ရပါတယ်မထည့်တာပို့ပြီးတော့ကောင်းလဲเนาะကဲပြီးရင်စီထည့်ပြီးလို့ရှင်ခဲမနေအောင်မှုေပေးလိုက်မယ်ကဲမှုေပြီးသွားရင်တော့ရေစစ်ထားတဲ့ကြာစံနေရဲ့အသားလုံးနေရဲ့ကိုထည့်ပြီးတော့မှုေပေးလိုက်ပါမယ်အိမ်မှာပဲငံပြာရေးအနောက်ကကုံနေရာနဲ့ကိုသုံးနေတာတစိကမရှိဘူးပေါ့နော်မရှိရောတခြားတစိကိုဝယ်လာတယ်ဝယ်လာတော့နဲ့တိတ်မကြိုက်ဘူးပေါ့နော်ကဲစီလေးနည်းနည်းလေးလိုရဆိုလို့ရှိရင်စီလေးနဲ့ငယ်ထည့်ပါမိရောစီ short စားတဲ့သူဖြစ်တဲ့တစားမလို့တန်တိုင်းဆုံးစီကို short ထားတယ်စားတဲ့အချိန်မှာအရသာတွေပါဇက်ထဲမှာခဲလိုက်ကြည့်လုံးလိုက်ကြည့်မပါသွားစေဖို့အတွက်ကိုတည်တည်ဆဆလေးတူနဲ့ဖြစ်ဖြစ်ခင်းနဲ့ဖြစ်ဖြစ်နေပြီးပါပြီးရင်ချက်သွန်ကျော်က ready made ချက်သွန်ကျော်ပေါ့နော်အဲ့ဒါလေးကိုထည့်တယ်ကဲပြီးရင်တော့မုံညင်းပြုတ်ပါမယ်မုံညင်းကမုံညင်းကားအသုံးပြုလေရတယ်နော်မိကမုံညင်းကားကြီးကိုတိတ်မကြိုက်တဲ့အတွက်ကြောင့်မလို့ဒီမုံညင်းထိုင်ဝမ်မုံညင်းလေးကိုပဲအသုံးပြုရယ်ပြီးရင်ဦးလေးတွေကလေးစားလေးတွေကိုထပ်ပြီးရောထည့်ပြုတ်ပါမယ်စစောနာကြီးကိုဦးထဲမှာတခါတည်းထည့်ပြုတ်လေးရပါတယ်เนาะကဲအရွက်ကလေးတွေကတော့အကြာကြီးပြုတ်စရာမလိုခဏလေးဆိုလို့ရှိရင်ဆဲလိုက်မယ်ကျုပ်ဦးကြိုင်ကျုပ်ဦးထည့်ပါငုံကြိုင်ငုံထည့်ပါမိကတော့ကျုပ်ဦးတစ်မျိုးပဲထည့်ပါတယ်ခုနောက်ပိုင်းကုန်စည်နှုန်းတွေဒါတက်လာတဲ့အချိန်မှာ budget sales ဖြစ်ပြီးတော့အိမ်မှာမိသားစုနဲ့အတူတူစားလို့ရမယ်ဒီဈေးသက်သာလေးဟာလေးတွေကိုပဲရွေးဖြစ်ပါတယ်เนาะကဲပြီးွားလို့ရှိရင်တော့ပွဲပြင်ပါမယ်ပွဲပြင်တာတော့ကိုယ့်ရဲ့စိတ်ကြိုက်ကိုယ့်ရဲ့ပုံစံတိုင်းပြင်လို့ရပါတယ်เนาะမိကတော့ဒီလိုပုံစံလေးနဲ့ပဲပြင်ခဲ့ပါတယ်ဒါဆိုလို့ရှိရင်အကုန်လုံးပေါင်းမှာကုန်ကျစရိတ်က16000လောက်ပဲကုန်နေပေါ့เนาะအပြင်မှာဆိုလို့ရှိရင်နှစ်ပွဲစာလောက်ပဲရပါမယ်နောက်ပိုင်းကုန်စည်နှုန်းတွေတအားတက်လာတော့အိမ်မှာ budget sales ဖြစ်ပြီးမိသားစုလူစုံတက်စုံအကုန်စားလို့ရမယ်ဟာကိုပဲအိမ်မှာပဲလှုပ်စားဖြစ်ပါတယ်ကဲကြည့်ဦးလေးစားပါအောင်မရှင်စားကြပါအောင်ရှင်ကဲတီရှူပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်เนาะအိမ်လုံးကြီးကိုဆိုပေမဲ့ဆိုင်ရဲ့အရသာနဲ့80ရာခိုင်နှုန်းတူတဲ့မိရဲ့ homemade ကြီးကိုလေးပါရှင် thank you for watching တီရှူပေးတဲ့တယောက်ချင်းစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ်နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမယ်เนาะ